ရှားဒီအဆမှာတာထွက်မကောင်းတဲ့တန်ဟက်ကိုထုတ်ပယ်တင်တာစောက်ကြည့်လာတဲ့ IUS ပြည်သူများအားလုံးမိင်္ဂလာပါခင်ဗျာမန်ချစ်စတာဖုတ်ဘောဆောင်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ယူနိုက်တက်ဟာနေပြနေရာအတွက်နေပြဒါဇင်ဝက်လောက်ကိုအင်တာဗျူးခဲ့ပြီးနောက်ဆုံးတော့အဲရစ်တန်ဟက်နဲ့ရှေ့ဆက်ဖို့ဆုံးဖြတ်ခဲ့ပါတယ်တန်ရဲ့စာချုပ်ကိုတက်တန်းထက်တိုးလိုက်ပြီးအသင်းရဲ့အနာဂတ်ကိုဝါကွက်အပ်လိုက်ပြီးကမှမှားများမှားပြီလားဆိုတာနောက်နာရစရာဖြစ်လာခဲ့ပါပြီမန်ချစ်စတာနိုင်တက်ဟာရာသီအဆမှာနေရလက်တီကမောကမဖြစ်ခဲ့ရပြီးတဲ့နောက်မှာတော့အော်တာဖို့ကတန်ဟက်ရဲ့နေရည်တွေအတွက်အာမခံချက်မရှိတော့ကြောင်းသတင်းတွေထွက်ပေါ်နေပါတယ်ယူနိုက်တက်ဟာဒီရသည်အဖွင့်ပွဲစဉ်တွေကို၃ပွဲမှ၂ပွဲရှုံးပြီးကစားပုံကလည်းတိုးတက်လာခြင်းမရှိပါဘူး။ဒီတော့တန်ဟက်ကယူနိုက်တက်ကိုတကယ်ဥဆောင်ပေးနိုင်ပါမလားဆိုတာတန်ရဝင်စရာဖြစ်လာပါတယ်။အထူးသဖြင့်တဘာဘူးကော၃ဂိုးဂိုးမရှိနဲ့အိမ်ကွင်းမှာရှုံးနေသွားတာကတန်ဟက်ရဲ့နီးစနစ်တွေအပေါ်မေးခွန်းထုတ်မှုတွေရှိလာပြီးပိုင်ရှင်တွေကမျက်စိတောက်ထောက်စောင့်ကြည့်လာတယ်လို့သတင်းထွက်ပေါ်နေပါတယ်။တန်ဟာပြီးတဲ့ရာသီကလေးကဒဏ်ရာပြဿနာကိုတောက်လျှောက်အကြောင်းပြလာခဲ့တာပါ။အခုထိလည်းအဓိကကစားသမားတချို့ဒဏ်ရာရရှိနေတုန်းပါပဲ။တန်ဟက်ကကစားမအသင်း၅ယောက်ထိခေါ်ယူထားပြီးဒီကစားမတွေကိုအသားချလာအောင်လဲစိတ်ရှည်ပေးနေရပါသေးတယ်။ United ရဲ့ဆိုးရွားတဲ့ပုံစံကနီးစနစ်ပိုင်းဆိုင်ရာတည်ငြိမ်မှုမရှိကြောင်းပြသနေပြီးတန်ဟက်ကလက်ညှိုးထိုးသူတွေကလည်းတစားထက်တစားပိုပိုများပြလာကြပါတယ်။တန်ဟက်ကအသင်းရဲ့လူစင်းကို၃နှစ်ကြာတဲ့အထိနိုင်နှင်းချင်းမရှိသေးပဲဦးစားပေးလူစင်းကိုထုတ်ဖို့တောင်းရုန်းကန်နေရတာတွေ့ရပါတယ်။ဒီစင်ခေါ်မှုတွေရှိနေပေမဲ့ဒုတိယအကြိမ်ခွင့်ရေးတိုင်းဟာပိုပြီးအန္တရာယ်များတယ်ဆိုတာကြေညာနေပါတယ်။တန်ဘော်ကိုစာဂျင်ရက်ကလစ်ကတေးပြီးစိတ်ရှည်ပေးနေတော့မှမဟုတ်ပဲဒီတောင်ဝင်ကိုမြူနိုင်မှုဆိုတာတေးချသွားပြီဆိုရင်ထုတ်ပယ်ခံရနိုင်ကြောင်းသတင်းတွေစတင်ထွက်ပေါ်နေပါပြီ။မကြာသေးခင်ကအင်တာဗျူးမှာ Man United CEO Omar Barreta နဲ့အာကစားဒါရိုက်တာ Dan Ashworth တို့ကတန်ဟက်ကိုအကျွင့်မဲ့ယုံကြည်ပြီးအပြေအဝထောက်ခံကြောင်းလူကြားထဲမှာပြောထားကြပါသေးတယ်။ IUS ကပြောင်းရွှေ့ဈေးကွက်ကာလမှာတန်ဟက်ကိုလုံးဝထောက်ပံ့ပြီးတန်ဟက်လိုချင်တဲ့ကစားသမားတိုင်းကိုခေါ်ယူပေးခဲ့ပါတယ်။လန်နီရိုရို၊ဂျိုရှွာဆက်စီ၊မာဒီယက်ဒီလေ၊မာဇာရာဗီနဲ့မန်နွယ်ဥကာတေတို့၅ယောက်လုံးကိုတန်ဟက်ကစိတ်ဝင်စားလိုက်ပြီဆိုတာနဲ့နောက်နေ့အသင်းကိုရောက်နေအောင်အထိစ조사ပေးထားတာပါ။ရိုရိုနဲ့ဥကာတေကတော့အခုထိမကစားရသေးဘူးဆိုပေမဲ့တန်ဟက်ကကျန်တဲ့ကစားမတွေကိုအသင်းမှာစားပြီးအသုံးပြုလို့ရနေပါပြီ။တန်ဟက်ရဲ့အသင်းကပြန်ဘက်ကိုလွှမ်းမိုးကစားပြီးတိုးတက်မှုတွေရှိနေသင့်ပြီလေဖြစ်ပါရင်နိုင်ငံပေးရဲ့အပီကာလာဟာတန်ဟက်ရဲ့အနာဂတ်ကိုဆုံးဖြတ်ပေးမယ့်အချိန်နဲ့စဖြစ်လာတော့မှာပါ။ယူနိုက်တက်ကပွဲဆက်များတဲ့ကာလာကိုစတင်ဖြတ်သန်းပြီး၃ရက်တပွဲခံရတော့မှာဖြစ်ပါရင်ဒီအခါမှာအသင်းရဲ့လူဝင်အားအပြင်မန်နေဂျာရဲ့ပြိုင်ပွဲအများကြီးကြားစီမံခန့်ခွဲမှုစွမ်းရည်ကိုလည်းစမ်းသပ်မှုဖြစ်လာပါလိမ့်မယ်။လာမယ့်6ပွဲတွင် United ကပရီးမီးယားလိဂ်နဲ့အရေးကြီးတဲ့ဂျိုဘာလိဂ်စုစုပေါင်း9ပွဲကိုကစားသွားတော့မှာမို့တန်ဟက်ဘယ်လိုကင်တွယ်မလဲဆိုတာစောင့်ကြည့်ရမှာပါ။ United ဘက်ကတော့နီးပြကိုဆက်လက်ပံ့ပိုးဖို့အတွက်နောက်ထပ်ရာထူးနေရာတစ်ခုကိုထပ်ပြီးခန့်အပ်လိုက်ပါရင်အသင်းဘက်က Man City, Spurs နဲ့ England တို့မှာတာဝန်ယူလုပ်ကင်ခဲ့ဘူးတဲ့ Sam Erick ကို Performance Director ဖြင့်ယာတီကုံထိယာယီခန့်အပ်ပေးလိုက်ပါရင်United ရဲ့နိုင်ငံကပွဲစဉ်တွေအပြီးပြန်ကစားရမယ့်ပွဲစဉ်ကတော့ Southampton အသင်းနဲ့ Premier League အဝေးကွင်းပွဲစဉ်ဖြစ်ပါတယ်။ပြီးရင်တော့ Carabao ဖလားပွဲအဖြစ် Barnsley ကို Old Trafford မှာအဲ့ခံရမှာပါ။ဒီပွဲဒီမှာတော့ Ten Hag အတွက်ဖိအားကင်းနိုင်ပြီးသူ့ရဲ့နေ့စနစ်ပိုင်းဆိုင်ရာအမြင်နဲ့ရလဒ်ကောင်းတွေကိုတက်တည်ပြပေးဖို့အခွင့်အရေးဖြစ်ပါတယ်။ Ten Hag သာအမားတစ်စုံတရာထမ်းလုပ်မိမယ်ဆိုရင်တော့သူ့ရဲ့နီးပြနေရာအတွက်အမခံချက်ရှိမနေပါဘူး။ Ten Hag ရဲ့ United ကအနာဂတ်ကဒီဇင်ဘာကိုကြော်ပါမလားဆိုတာအချိန်ကပဲပြောနိုင်မှာဖြစ်ပါတယ်။ကြီးစုပေးခဲ့တာကျေးဇူးတင်ပါတယ်။